ဒီနေ့ကတော့ဒီခရီးမန်လေးခြေလေးအကြောင်းပြောပြမယ်ပြောပြပြီးသွားပြီလို့တော့ထင်နေဒါပေမဲ့ဒီလိုမျိုးပစ္စည်းတွေချခိုင်းနေပြောရတယ်လို့ထင်တာပဲပေါ့နော် Hello အားလုံးပဲမြင်လာပါရှင် Beauty by Nami Cosmetic YouTube Channel လေးကနေပြန်လဲကြိုဆိုလိုက်ပါဒီနေ့ဒီခရီးမန်လေးခြေလေးအကြောင်းကိုပြောသွားပါမယ်ဒီခရီးမန်လေးခြေလေးကလေ White Chan SCV သမားရဲ့ Advanced Share ကိုကောင်းလို့လာပြောပြပေးတာနော်ဒီအကြောင်းကိုလေပြောတော့ပြောပြီးပြီဒါပေမဲ့အဲ့လိုမျိုးတေးချာကြီးတော့မပြောရသေးဘူးအဲ့လိုတော့မှတ်မိတယ်ပေါ့နော်ဆိုရင်တော့ဒါထုံးစံအတိုင်းပဲskin type ကိုစပြီးတော့ပြောမယ် skin type ဆိုရင် all skin type ရတယ် bello skin မျိုးဖြစ်ဖြစ်ရတယ်ကွာအစီပဲပြန်ပြန်အသားလေးပဲခြောက်နေနေမတည့်တာပဲညားနေနေ bello skin မျိုးဖြစ်ဖြစ်အစင်ကြီးရဲ့ပြီးရင် skin ကိုစမ်းအရာပြောမယ်ဆိုရင် watch and see ဘူးရှိနေတဲ့သူတွေအဲဒါမှမဟုတ်ကိုယ်က watch and see ဘူးမရှိဘူး skin ကနည်းနည်းရဲတဲလေးဖြစ်တယ်ဆိုရင်အစင်ကြီးတယ်ဒါမှမဟုတ်ကိုယ်ချွေးပေါက်တွေကျဲပြီးအပားညစ်နေတာအဓိကတော့အသားရည်ရညစ်နွမ်းနေတဲ့သူတွေအဲ့လိုလိုမျိုးအတွက်အရန်အစင်ကြီးရဲ့ဘာပြောရရင်ဒီအသားရည်ပြဿနာတွေကလူတိုင်းမိဘကိုဖြစ်တယ်ဆိုတော့ဒါလူတိုင်းနဲ့တင့်တော်တဲ့ moisturizer လို့တော့ပြောလို့ရရင်နော်လူတိုင်းမိဘနဲ့တင့်တော်တာနော်အဲ့ဒီတော့ကသူကဘာပါလဲဆိုတော့ Mac Work Canning ရယ်ဆိုရတဲ့ Mac Work ကအဓိကပါဝင်နေအ Mac Work ပါရေးပြီးလို့ရှိရင်သူမှာ Aloe Vera လေးပါရေးကွာအဒါပေမဲ့တချို့ဆိုရင်လေ Aloe Vera နဲ့မတည့်ရဲ့သူတွေရှိရယ်အဲ့လိုမတည့်တာလေသူတို့ကဒီ Aloe Vera တကယ်ရှားတောင်းစစ်စစ်ကြီးမျက်နှာပေါ်တင်လိုက်လို့မတည့်တာဖြစ်တာအဲ့လိုမျိုးကြရင်ဒါကိုယ်လုံးကြီးမမှန်လို့เนาะတကယ်ဆိုလို့ရှိရင်ဒီလိုဟာမျိုးလေးတွေနဲ့တည့်ကြရဲ့လူညားတယ်အဲ့တော့ပြောရရင်ကွာအခုဒီရောင်းနေတဲ့တလျှောက်မှလေဒီဟာနဲ့မတည့်တဲ့သူတော့မတွေ့ဘူးသေးဘူးပေါ့နော်သူကလေလုံးဝသူ့ရဲ့ type ကိုနည်းနည်းကြည့်လိုက်မှတက်လား watery type ကွာအသားပေါ်ကိုတင်လိုက်တာနဲ့စိတ်ဝင်မှုအရန်ကောင်းပြီးတော့ plop တဲဆိုပြီးတော့တော့စိတ်ဝင်သွားတာအဲ့တော့ကိုကအရန်အဝိုင်းဖြစ်တယ်ဆိုစကင်တောင်မှအဆင်ပြေပြီးတော့နေခင်းဘက်အရန်ပူတဲ့အချိန်မှာရှာလိမ့်မယ်ဆိုလို့ရှိရင်လေဒီဥစ္စာလေးကမတရားအဆင်ပြေရယ်ကွာပြီးတော့သူ့ရဲ့အနံ့ကအရန်ကိုတကယ် organic ဆန်တဲ့အနံ့ကွာ map word ဒီမှာရရတကယ် harvey နဲ့လို့လို့အဲ့လိုซีอะลูซีโอมาซีอัพโชนันบ่เนาะอะลูอะนันม้วยจ่ายเนี่ยมาปายด้วยแต่จัง very sensitive skin มาด้วยอะสินดีเลยอะยัง sensitive ที่ skin เนี่ยนี่อะลูอะนันม้วยดิปาย product ดิต้มเลยสออะสินไม่ดีกว่าดิโลอะลู skin แกต้มเลยสออะนันม้วยแห่หาดิโลอะยังใจดิอะลูอะนันม้วยแห่หาดิตะเก้โหเลยskin ด้วยอะยัง safe ဖြစ်ล้นเนาะอะจ้ะอะนันม้วยแห่หาดิตลอดนี้ใจไปเนาะถ้าก็ถ้าที่อาจารย์นี่ลาเจอพี่ด่าบลูสินโนพี่อะสินดีกว่าตลอดไม่ดิskin เนี่ยเนี่ยอะพี่ว่าดูดีป้อเนาะ pHbalance မညီတာရေဒီ moisture ချာပေါ့နော်အဓိကတော့ wine နဲ့ moisture ကို balance လုပ်ပြီးတချို့ဆိုရင်အစီတအားပြန်နေတယ်အစီပြန်တာပဲရှိတာ moisture တက်ကမပြည့်ဘူးအဲ့လိုလေးရှိရကွာအဲ့တချို့ဆိုရင်အစီပြန်နေလို့ moisture မလဲလို့ရလားဘာနေအဲ့လိုပြောရေးအဲ့တော့သူက wine နဲ့ moisture ကို balance လုပ်ပြီးရဲ့အတွက်ကြောင့် wine control အနေနဲ့ပါအဆင်ပြေရေနော်တော်ပါပြီဒီလောက်ပါပဲဒီဟာလေးကိုတော့လीเนาะဒါကတော့ blue skin မျိုးဖြစ်ဖြစ်သုံးမယ်ဆိုရင်လုံးကြည့်လို့ရပါတယ်ဒါ official ဆိုရင်တော့2000လေးတာ2000လေးတောင်ကိုငိမ့် cosmetic မှာလာဝယ်မယ်ဆိုရင်တော့2000လေးရမယ်เนาะဒါကတော့ဒါဈေးလာအောင်လာเนาะတကယ်လို့ဝယ်ချင်တယ်ဆိုလို့ရှင်လည်းလာဝယ်လို့ရပါတယ်လို့เนาะဒီဥစ္စာလေးဟဲ့အဲ့ဆိုရင် expire ကတော့ဘယ်လောက်လဲဆို expire 2022မှာ6လပိုင်း20ရက်နေပါเนาะ expire တော့ကတော့လုံးဝသိဘူးကြာမလို့ပါเนาะပြောစင်တာလေเนาะအော်တန်းတွေလည်းဖြစ်တယ်အိမ်ပါရလည်းလုံးဝသိဘူးကြာမလို့ပါဘူးလို့เนาะဟုတ်ဒါဆိုရင်เนาะဒီဗီဒီယိုလေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတော့မယ်တကယ်လို့တည်ကျင်တာလေးရှင်မဲ့ဖြစ်ဖြစ်မရှင်းလိုက်တာလေးရှင်မဲ့ဖြစ်ဖြစ်ပြောစီခြင်းတဲ့အကြောင်းအရာလေးရှင်မဲ့ဖြစ်ဖြစ် comment box မှာ share လုပ်ရပါတယ်လို့เนาะအဲ့ဆိုရင်တော့အားလုံးပဲတတပါနောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်ဆုံးပြမယ်เนาะ